민가라바 땡게진로이 디니로 아메나유 고 친삭클리 럭사자메노 요요시비아 히니가니 쿼터비로 친삭클리 럭사자야 게 아메나유리고 부터마 우선 딴세အောင် စေးထားမယ်ပြီးပြီဆိုလို့ရှိရင်တော့သူ့ကိုနှုတ်ဣနေအောင်ပြုတ်ပေးဖို့လိုအပ်ပါတယ်အခုဒါအိုးထဲမှာအမဲနဲ့ယူတွေထည့်မယ်အရသာကိုနောက်မှထည့်လို့လည်းရတယ်ဘာလို့ဆိုကျမတို့အမဲနဲ့ယူတွေကိုနှုတ်ဣနေအောင်အထီကိုပြုတ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့သူကိုအရင်ဦးဆုံးအိုးထဲမှာထည့်မယ်ပြီးပြီဆိုတော့မှအရသာတွေကိုလိုက်ထည့်မယ်အမွှေးနဲ့နေလည်းထည့်ပါမယ်အခုပထမဦးဆုံးကစားကိုထည့်လိုက်တာပါပြီးပြီဆိုရင်ဂျင်းရဲ့ကျက်သွန်ပြူရဲ့ကျက်သွန်နီရဲ့ထည့်ပေးပါမယ်ဒါမှသူ့မှာကြံနေခဲ့မယ်အရှိမှလည်းအရာသာရှိမယ်အနံ့ကလေးကလည်းမှုေးနေမယ်အမဲနံရုပ်ကိုဣသွားတဲ့အထိပြုတ်တဲ့အတွက်ကြောင့်မလို့ဒီမှာဂျင်းနဲ့ကျက်သွန်ပြူတွေကိုဒီတိုင်းပဲထည့်လိုက်လို့ရတယ်သူကကောင်းကောင်းဣသွားမှာပဲလေပြီးပြီဆိုရင်ဒါအရာသာအတွက်တကြားထည့်လိုက်တာပါရတာကတကြားရဲ့စားရဲ့နှမျိုးပဲထည့်တယ်ပြီးပြီဆိုလို့ရှိရင်တော့အမွှေးတွေနဲ့အတွက်ကျသွန်ပြူကျသွန်နီဂျင်းထည့်မယ်ပြီးပြီဆိုရင်တော့ကဲသူ့ကိုရင်မထည့်သေးပဲနဲ့အရင်ဦးဆုံးလုံးလိုက်ကြရအောင်စပြုတ်တလို့မျိုးပြုတ်တယ်ဆိုတော့ပေမဲ့ကိုကဒီအမွှေးနဲ့မှဒီကိုအရေကိုတောက်လိုက်တဲ့ခါမှာအနံလေးကလည်းမှုေးနေရမယ်ပြီးပြီဆိုရင်အရသာလေးကလည်းရှိနေရအောင်လို့တည်တည်ချာချာအရသာထည့်ပြီးတော့လုံးမယ်လုံးပြီးပြီဆိုတော့မှရေကိုထည့်ပါမယ်ရေဘယ်လောက်ထည့်ရမလဲဘယ်လောက်ကြာကြာပြုတ်ရမယ်ဆိုတာတော့ကိုဝယ်တဲ့အမေနဲ့ရိုးရဲ့အနုအရင်ပေါ်မှာမူတည်တာပေါ့နော်ဆိုကိုကဒါကိုမနုမချင်းပြုတ်ပေးဖို့လိုအပ်ပါတယ်ပြီးတော့တချို့ကကြတော့လေနည်းနည်းလေးမာတာကြိုက်ရင်မာတဲ့အနေထားမှာချလို့ရပါတယ်เนาะကျွန်မကတော့နူးဤနေအောင်လို့ပြုတ်ပေးပါမယ်သူကအဖုံဖုံထားမယ်နူးသွားတဲ့အထီကိုပြုတ်ပါမယ်သူကိုဒီလိုမျိုးနူးဤနေအောင်ပြုတ်တင်ထားတယ်ဆိုတဲ့အချိန်မှာကျမတို့အချင်းလောက်ကြရအောင်เนาะအချင်းလုံးမယ်ဆိုလို့ရှိရင်တော့ဒါတကြားနဲ့လုံရင်လဲရပါတယ်ဒါမဟုတ်လို့ရှိရင်အခုလိုမျိုးရိုးရကနေလာတဲ့ plum sugar ဆိုတဲ့ဒီဗမာလိုဆိုလို့ရှိရင်တော့သူကကြံတကာလိုအရသာမျိုးနဲ့လည်းပို့ပြီးတော့တူပါတယ်เนาะဒီ plum sugar ကိုသုံးရင်လည်းရတယ်တကြားကိုသုံးရင်လည်းရပါတယ်ပြီးပြီဆိုလို့ရှိရင်တော့ငရုတ်သီးစိမ်ကိုထောင်းထားတာကိုထည့်ပါမယ်ငရုတ်သီးစိမ်ကိုမညက်တညက်လေးထောင်းထားမယ်ပြီးပြီဆိုလို့ရှိရင်ကျတော့တမယာသည်သို့မဟုတ်လီမွန်ကြိုက်တာထည့်လို့ရပါတယ်အချင်းတစ်ခုထည့်ပါမယ်နော်ရှလကာရီပါရီတော့မသုံးစေချင်ဘူးတမယာသည်သို့မဟုတ်လီမွန်ပေါ့နော်ပြီးပြီဆိုရင်နနန်ပင်ကျသွန်မိတ်ကျသွန်ပြူဒါတွေကိုလည်းထည့်ပါမယ်အချင်းအဆက်ကတော့ကိုယ့်ရဲ့စိတ်တိုင်းကြပေါ့နော်ပြပြင်းပြီးတော့ထည့်လို့ရပါတယ်အဆက်စားနိုင်ရင်စားနိုင်တယ်လို့ပေါ့နော်ပြီးပြီဆိုရင်ဒီအချင်းမှာအရသာရှိနေဖို့အတွက်ငပြရည်ကိုလည်းထည့်ပါမယ်အချင်းဖြော်ရဲဆိုတဲ့နေရာမှာကိုကဒီအချင်းကိုကအရသာကောင်းအောင်လို့ဖြော်ပါမယ်နော်ချင်းငန်ဆက်သူ့နဲ့သူအချိုလေးရောအားလုံးမျှတအောင်လို့ဖြော်ပါမယ်ကျသွန်ပြူထည့်မယ်ဒီပြီဆိုရင်ဒါကကျသွန်မိတ်ရဲ့နနန်ပင်ရဲ့ထည့်ပါမယ်တိတိချာချာအချို့အငဲအချင်းနှက်ဆက်သွားအောင်လို့မှွေပေးပါမယ်ဘာလို့ဆိုတော့တစ်ဖက်မှာအမဲသားကနူးဣသွားပြီဆိုရင်ဒီအချင်းလေးနဲ့ကွက်တိပဲပေါ့နော်ဆိုတော့ဒီအချင်းမလေးအရသာရှိအောင်ဖြောဖို့လိုအပ်ပါတယ်ကဲအမဲနဲ့ရိုးတွေကလည်းကိုယ်စိတ်တိုင်းကြနူးဣသွားပြီဆိုလို့ရှိရင်တော့ဒါအပေါ်ကနေအချင်းလေးဆက်လိုက်ပါမှာပဲเนาะဒါဆိုလို့ရှိရင်တော့အမဲနိုင်ရိုးချင်းကန်ဆက်ကလေးရပါပြီလောက်ရတာကအရန်ကိုလွယ်ကူတယ်ရိုးရှင်းပါတယ်เนาะလောက်ရတာလည်းမခက်ဘူး
စားတဲ့အခါမှာကြာလို့ရှိရင်လေစားလို့ရမ်းကောင်းတဲ့ဟင်းတစ်ခွက်ပါကဲလွယ်ကူရွှေရှိတဲ့ဟင်းချက်နည်းလေးတွေကိုကျွန်မချက်ပြပေးထားပါတယ်ပတ်စင်ပတ်တိုင်းပဲစူးစမ်းပြီးချက်ပြပေးတော့မှာမလို့ကြည့်ရှုပြီးတော့တကယ်ချင်းနေအားပေးပါအောင်နော်ကျွန်မရဲ့ channel လေးကို subscribe လုပ်ပေးထားပြီးတော့ like and share လေးလည်းလုပ်ပေးပါအောင်ရှင်